အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ဟိုးအရင်တော့ဖြစ်ပြတဲ့အဖြစ်ပြနဲ့ဆက်ဆက်ပြီးတော့ကျွန်တော် reaction ပြလို့ပြီးတော့မှဖြစ်ပါတယ်ဒါဗီဒီယိုကကျတော့အသက်ဖြစ်ပါတယ်ဒါပေမဲ့ဒီကိစ္စကအရင်နေ့ကဖြစ်နေပြီးသားကိစ္စဖြစ်ပါတယ်အဲ့ဒါမှလည်းဆိုတော့ရှက်ပြည်နယ်ရောက်ပန်းမှာဖြစ်ပြတ်သွားတဲ့တပ်ပွဲနဲ့ပတ်သက်ပြီးတော့ဒိုစင်မအောင်ကဘယ်လိုပြောမလဲအဲ့ဒီရဝချီပေါ့နော်သူကနေပြီးတော့ဘာပြောထားလဲဆိုတော့ဒီကိစ္စမှာတရုတ်ကပါဝင်ထားတယ်တရုတ်ကတိထားတယ်ဆိုပြီးတော့ပြောတာကိုဒီဘုံမတတိုက်ကနေပြီးတော့ဒါလုံးဝမဖြစ်နိုင်ဆိုပြီးတော့သူတို့ဖိမ့်ပိတ်နေခဲ့တာပေါ့နော်ဒါပေမဲ့အခုချိန်မှာသူတို့ဘယ်ဘလို့ကြားသွားတယ်တော့မသိဘလို့အတီးပြုတ်ထားတယ်တော့မသိဘူးဒါပေမဲ့အခုကသူတို့ကိုယ်တိုင်ကဒီရှမ်းပြည်နယ်မြောက်ပိုင်းတပ်ပွဲမှာတရုတ်ပါခဲ့ရဲဆိုတော့သူတို့လက်ခံလာပြီပေါ့နော်အဲ့လက်ခံလာတဲ့အချိန်မှာသူတို့ရဲ့ကိစ္စချက်ကဘယ်လိုဖြစ်သွားလဲဆိုတော့နော်ဒီကောင်ကိုစားတုတ်လိုက်တဲ့လိုမျိုးပဲနော်သူတို့ဖြစ်ကကြည့်ကြည့်ရောက်ရှမ်းမြောက်တိုက်ပွဲကြောင့်လည်းပြောတော့ရှမ်းမြောက်တိုက်ပွဲတွေနဲ့ပတ်သက်ရင်နဲ့ရှမ်းမြောက်တိုက်ပွဲဖုန်းမဲ့ကိစ္စကိုတည်ရတယ်ပြတ်တော့ပွဲတရုတ်ကတည်ရတယ်မြို့ကထွားတယ်မြို့ကတည်တယ်သူကဆက်သွယ်နေကြည့်ပါဒီရှမ်းမြောက်တိုက်ပွဲကိုဒီမှာတရုတ်ကသူကဆက်သွယ်ပြီးတယ်တရုတ်ကတည်ပြောတည်ရတယ်တုတ်စိတ်နေပြီးတယ်အေးဟုတ်ပြီနော်အချီတယ်မှာကျွန်တော်ဘာသာကြည့်ရတယ်ဆိုတော့တော်တော်လေးရုံးတရုတ်ရဲ့စိတ်ကတက်ကြီးဟုတ်ပြီရှမ်းမြောက်တိုက်ပွဲကိုတိုက်ဖို့ကိစ္စကိုတရုတ်ကတဲ့သူတို့ဆက်သွယ်တယ်ဟုတ်ပြီတိုက်ခင်မှာဆက်သွယ်တယ်ဆက်သွယ်ကမှာတရုတ်ဘက်ကလည်းဒါကိုပြောချင်တာတရုတ်ဘက်ကလည်းဒါကိုသိTNL လည်းပြောရဆိုခွင့်ရှိတယ်ပြောရစကားပေါ့ပြောရစကားTNL ပြောရဆိုခွင့်ရှိတယ်ဘယ်သူလဲတော့မသိရဘူးဟုတ်ပြီပေါ်ပြချက်ကဆေးပြောတော့ဂျပန် NHK ကိုလည်းစာသားမှာပေါ်ပြကျွန်တော်ကြည့်ရဆိုတော့ချမ်းမြောက်တိုင်းမဲ့စီစဉ်ကိုတရုတ်ကသိတယ်ကဲကြားရနော်တရုတ်ကဘာပြောလဲ online ငွေလိမ်တဲ့အဖွဲ့တွေတရုတ်နယ်စပ်ဒီကရှမ်းပြည်နယ်မှာခြေလိုက်တယ်အတွက်ဒါလိုလေဒါစစ်ကဝယ်ပြီးနိုင်နေပြီးအစိုးရတရုတ်ဆိုတာအခြေတောင်းဆိုတယ်တဲ့ဒီပါကွာအစိုးရဒါပေမဲ့အစိုးရငွေကြီးကြပြီးသူတို့ကောက်ပေးတယ်ဆိုစစ်စစ်ထွက်တယ်တဲ့အဲဒါလို့ဒီဝယ်လိမ်ကိုင်းကိုနိုင်နေမှုတရုတ်နိုင်ငံစီစဉ်ခဲ့တဲ့ဖြစ်တော့လက်နက်ကိုင်ဖွဲ့ကလည်းအဲ့ဒီစီစဉ်တဲ့လို့ဆိုဆုံးဖြတ်ခဲ့ကြတယ်ပြောတယ်နောက်တစ်ခုကလိုက်ကိုက်ဖို့မစခင်မှာတရုတ်နိုင်ငံလက်နက်ကိုင်ဖွဲ့စီကနေပူးပေါင်းဆောင်မှုရရှိမှုကျိုးပမ်းခဲ့တယ်လက်နက်ကိုင်ဖွဲ့တဲ့ဒေါ်လာလက်ခံတယ်တရုတ်ကလက်နက်ကိုင်ဖွဲ့ကတက်မလို့တိုက်ခိုက်မဲ့စီစဉ်နဲ့ပတ်သက်ပြီးကြိုးကြည့်တယ်TNL ကြိုးသေးတယ် TNL ပြောဆိုကြည့်တာပြောတယ်အဲ့ဒါတရုတ်ကဒီတပ်မတော်တိုက်ခိုက်မဲ့စီစဉ်နဲ့တပ်တရုတ်ကရှမ်းမြောက်မှာတော့တပ်မတော်တိုက်ခိုက်မဲ့စီစဉ်နဲ့ပတ်သက်ပြီးတော့နော်ပတ်သက်တိုက်ခိုက်မဲ့စီစဉ်နဲ့ပတ်သက်ပြီးတော့ဒီကြိုးအိတ်တွေပဲတော့စိတ်ပြီးတော့ဒီကတော့ဟုတ်ပြီအဲ့ဒါစဉ်းစားကြည့်တာတရုတ်ကြီးရဲ့လုပ်ရမှာဒိုရှင်မအောင်ပြောတော့ကြတော့သူတို့ကတရုတ်ဘိုးမှာခဲ့တာကွာနော်ဖြစ်ရတော့ပါလဲဆိုတော့ဒီဘုံမတွေကစကားစဖို့မှာတာကွာစကားစလည်းတရုတ်ဘိုးတော်ပြီးတော့မှာကဲဘသူကဘသူဘိုးမှာတော့တေချာလေးပြန်တွေးကြည့်ပါဦး proxy war လို့ကျွန်တော်ပြောခဲ့တယ်ပြီးတော့တရုတ်ကရှိသွားတော့သူ့ရဲ့နှင်းစာတန်းတာတယ်ဒီလောကဟိုတိုက်ခိုက်ပြီးတော့သူမျိုးချင်တဲ့အုပ်ချုပ်ရေးကြတဲ့အကြောင်းလို့ပြောပါမယ်ဆိုပြောခဲ့ဒါကို TNL ဘက်ကလည်းတောက်ထုတ်တယ် NHD ဘက်ကပဲ HT မှာတဲ့နောက်ပေါ်တယ်ဆိုတော့ကျွန်တော်တိုက်ရဲ့ရှမ်းမြောက်အင်တာနက်ဘောင်းအန်တုတ်တဲ့တေးကအနောက်ပေါင်းမှာပဲငါစမမန့်နော်ဆိုတော့ကျွန်တော်တရုတ်ကိုဘောပါစမီဗီဒီယိုကိုမကြိုက်ပါဆိုလို့သူဒါထိုင်ဝမ်ကြီးဖြစ်ပါဘောတိုင်ဝမ်တို့ကစမပေါ်ဆိုတော့ခေါင်းစိန်ကြောင်းပေးဖို့ကြိုးစားကြတယ်ကျွန်တော်အဲ့ဒီလူတွေလည်းတခါတည်းပြောချင်အဲ့တော့မင်းတို့ဘုံမတွေပဲလောက်တာလေစက်ဘုံမတွေပဲလောက်တာလေရက်တီခဲချတာကခင်ဗျားတို့သမိုင်းဒါပေမဲ့နိုင်ငံကိုတော့တရုတ်လက်ထဲထိုးရောက်ဖို့ဒီအောက်တန်းမချနိုင်အဲ့တော့တိတ်အောက်တက်ကြတော့ခါတရုတ်ပြည်ကိုသွားကြရင်လာကြရင်စားကြတောက်ကြတေးကြထိုင်ကြပြောကြရွှေကြတရုတ်ဝေးစာကန်းတာတယ်တို့ပြောခဲ့ကြဟိုနိုင်ငံကိုတိပါဆိုတော့တိစားမှာတော့ဒါပြီးတော့ရပ်ပြီးတော့ပြီးတော့ဆက်လိုက်တော့ပါဘူးဒါထိုင်ဝမ်ဖြစ်မှာထိုင်ဝမ်အမေရိကန် CIA ကိုကျွန်တော် UN တော့အမေရိကန် CIA မကလို့ထိုင်ဝမ်ဘလို့ဝင်တရုတ်မပိုင်အေးလေလှုပ်မလို့ရဟုတ်ပြီအမေရိကန်ထိုင်ဝမ်ဆိုပြီး CIA ဆိုပြီးဝင်ပြီးပို့ရတယ်ဆိုရင်တော့တရုတ်ကခွက်မဖြစ်နေဝီကိန်းမပြရအသိချောင်ဆောင်မပေးတိုက်ကုန်တယ်ရှင်းလေးအဲ့ဒါရှင်းတော့ဝင်ဆိုတော့အဲ့ဒါကိုခင်ဗျားတို့ကတရုတ်ကို all once ဖာရတယ်ဖာပေးရတယ်ကပေးရတယ်ဆိုတော့ခင်ဗျားတို့ကဘာဖြစ်လို့တရုတ်ဘုံဖာတဲ့စိတ်ဖြစ်ကုန်တရုတ်ကကျောင်းကရှောင်းရိုးကျောင်းဖာတဲ့စိတ်ရောအဲ့ခင်ဗျားတို့ကဟိုဘာလဲဆိုတော့တရုတ်ကိုဘုံမှာဆိုလို့ဖာရတယ်ဖာတရုတ်ကိုဘုံမှာဆိုလို့ဖာတဲ့ထဲမှာတ
အားလုံးမပါဘူးနော်မိတို့စကားစပုံမှန်တွေပဲအဲ့လိုမျိုးလုပ်တာ ကြည့်ရလောက်ကြအောင်နော်ကျွန်တော်လည်းကြည့်သွားတယ်ရှိကကျွန်တော်တော့抓这里毕竟我提的高，完了没用，要给我们我到底找，然后这一块是第二个什么的，那里也是图路，哪儿我来，来这里接。哎，爸爸面来偷抓那边。好比。那就他妈的，我这边是啥子节目的，啥意思啊？好比。大家注意到不到的，标位的，他没有多少嘛，生意最起，然后的，没有，我天啊，好不好看着有，啊那一点。အဲ့ဒါစကားစပို့ဆိုတာမင်းအပါဒီကိုသွားပြောနော်တဲ့ကိုပါဘူးပြောတဲ့ကောင်ရှိကျွန်တော်ငရင်ဖျက်ရှင်ကျွန်တော်အကြီးကြီးတွေဟမ်ပါရဖျက်ရှင်အဲ့လိုကဲခင်ဗျားတို့စားထားတောက်တာမျိုးသားဆိုတာလို့မစားဝါကမှပြောပြတယ်ဆိုလဲဟုတ်ပြီချဒီပွဲရပြောပါအဲ့လိုပြောရတယ်အမင်းကိုလည်းပြောရတယ်အဲ့တော့တို့စင်မပြောတော့မင်းလည်းမခံဘူးတဲ့ဟုတ်ပြုတ်မုံဒီလိုင်းမင်းရတယ်ပြောဆိုနေပြီမဟာဆိုပြီးတတ်မှတ်တယ်ပြန်ကြားရတာပေါ့ဟောဆက်ကျွန်တော်ရှင်းလေးကိုနိုင်ငံအတွက်ကိုပြောမှာကျွန်တော်တို့ကတော့မောင်းရဒီနိုင်ငံရဲ့ territory တွေကိုစော်ကားနေလို့ကျွန်တော်ပြောတာရှင်းလေးစော်ကားပဲနဲ့အနေနဲ့တို့ချင်းမှုစင်မိတ်ဆွေစင်ပေးကြတော့ဆိုတာကျွန်တော်ဘာအောင်ဟိုတားစိတ်ကမအောင်ရှိအနာကိုပြည်တယ်ပတ်တယ်မျိုးတော့တားရပေါက်တယ်လောက်ပါပါလုံးဝကြောပါတယ်အေးအဲ့တော့ဘုံမားတွေကိုတော့ပြောမင်းအပေါပါတွေကိုတော့ပြောနော်ပြီးတော့မင်းတို့ရဲ့အပါတွေကိုတော့ပြောတော်လေးက data တရုပ်ပါနေတယ်နောက်တော့ဒီရုပ်ကိုဘောတော့ကျွန်တော်တို့ကောင်းကင်ဝင်ဖားတော့တာပဲအပါချင်းအဲ့ဒါစလာချင်းဒီကိုတဲ့ပါတယ်ဆိုတော့ group အပိုင်းလေးပြီးအပိုင်းကြီးလာတော့ပြီးကျွန်တော်တို့မျိုးစိတ် yes point ပဲဒီလေးနဲ့ဆက်ဆက်နေတယ်တိထားအောင်မမြင်ဘူးပြောနေဘူးပြီးတော့ရှင်းမတရုတ်ကကျွန်တော်ဒီမှာနိုင်ငံပဲမညာမတာစကားတူရဲ့ကြားတဲ့ဒေသစကားတော့ရဲ့ရိုက်ပြီးဒီမှာပြည်သူမြန်မာနိုင်ငံသားတွေဆိုတူသားသားတဲ့ဥပဒေတိုင်းကိုချိုးကြတာလိုက်ပြီးကျွန်တော်လည်းပြရတယ်ဆိုင်ကတရုတ်ကျွန်တော်နိုင်ငံမှာတော့ကပြီးတော့စကားတွေပြပိုက်ပြန်အကြည့်ရရပြီတရုတ်ကိုကြောင့်မြန်မာပြည်သားတွေပွားနေလိုက်တော့တမျိုးမြန်မာနိုင်ငံကိုကျူးကျော်ခဲ့တယ်အခါကျရင်မင်းပါရီယာစင်ဆာဆိုပြီးတော့ဖြတ်ကျင်ပါတယ်နော်ပြောက်ခွဲတော့မရောက်မှာမဟုတ်နော်အမှဖြတ်ပြီးတော့တီတောင်တီလိုက်မှာမဟုတ်အဲ့ဒါကြည့်ရဟိုမင်းတိုင်းကိုတော့တာတရုတ်ကိုတော့အိုးဘယ်ရင်းကကျွန်တော်မျိုးကျူးကျော်ကျူးသားခဲ့တယ်ဘယ်လိုလုပ်ခဲ့ကြားရိုက်တာပဲကဲကဲအားပေးတယ်ခုချိန်မှာပညာပြန်လောက်တာဆိုတော့မင်းတို့ဘုံမားတွေပဲရှိရတယ်ဘုံမားနဲ့တိုက်တဲ့ရအနုပညာရှင်တွေပဲလောက်တာအကောင့်တွေသွားပြောတော့ကြည့်ရတော့ပေးလေဆိုပြန်ရလို့ရတယ်သူကကိုယ်ရဲ့ကိစ္စရတုံကြပြီရတယ်ရိုက်တာရိုက်လို့တို့နိုင်ငံထဲမှာတရုတ်လို့ရေးလာနော်ဆန်တဲ့ရုပ်ရှင်က3ကားရိုက်လို့ဖြန့်တာအဲ့ဒါကိုတော့အသက်ပုံပိတ်နေပြီးတော့မြန်မာဘက်ကအခုဒီလိုကျွန်တော်ပြောတော့ကြတော့ဟောအေးဟုတ်တယ်ပြောနော်အားကြောင့်ကျွန်တော်တို့အလကားမဟုတ်ရကျွန်တော်တရုတ်ပြည်တည်တယ်ကျင့်ပြီးသားကိုကျွန်တော်လည်းတည်တယ်ကျွန်တော်တရုတ်ပြည်နဲ့စကားပြောခဲ့တဲ့ချိန်ကြီးဘုံမကြီးထဲမှာတော့ဂျုံမျိုးမင်းကကြိုက်ဆုံးမှာနော်ကြိုက်တယ်တိုးသွားတော့လိုက်တယ်အဲ့ဒါတော့ညာလာပြတယ်ဒီချင်းyes ပမာရှိကြအောင်လာတော့တက်တော့ဒီတမန်ချောร์ငါဒီတမန်ပတ်ခဲ့ပြီကားစီးတဲ့သူပတ်ခဲ့ကြတယ်မင်းဒီပတ်ခဲ့တယ်ရောပြီးဆိုင်ပါလို့ကျွန်တော်သိတယ်သူ့နိုင်ငံနဲ့တရုတ်က off the target ဒီတရုတ်ကဟိုတချို့ information တွေလာစုတယ် off the target ဒီစကောင်းလေးဟုတ်ပြီတရုတ်မှာမုံဒီလိုင်းကိုကျွန်တော်တို့အစားသူကအစားတယ်ဒီရုပ်ကိုဒီမှာနိုင်ငံသားအမတ်တခုဆိုတော့ရှိကြကိုရီမြန်မာစပုံမှာတော့မရှိကြအဲ့လူကြီးတွေပြောနေတဲ့ဟာအဲ့ဒါမှလည်းဆိုတော့တရုတ်ကနေရောက်ရှိစီပွားရေးအကြောင်းဆွေးနွေးတယ်၃ယောက်စုမီစီပွားရေးထားတော့တယ်နော်ပမာရီယာကြတော့မဟုတ်ဘူးတို့မြန်မာပြည်ကနေရောက်ပေါင်းရင်နေရောက်စုမီစကားများတယ်၃ယောက်စုမီရန်ထားဖြစ်တယ်နော်ကိုအကြောင်းလေးကိုပြန်ပြီးတော့ကြည့်ပြီးတော့လည်းပဲပြောနော်သူမျိုးရိုင်းလေးမပြောနဲ့ကြည့်ပြပြောင်းလို့သူတို့ဒီဝိုင်းကျွန်တော်ဝိုင်းသူတို့တော့ကျွန်တော်ကစီလိုလေးဖောင်းအောင်ဒီကျွန်တော်အေးစေးပဲနေဒီကတရုတ်ကမြန်မာတင်တော်ချီစီဖောက်ပါပြီရောက်ပိုင်းတော့တိုင်းဖို့ခေါင်းပေါ်လို့ဘာအပတ်သူကတော့ကောင်းပတ်မင်းအပါဒီရောလေသူကထောက်ပတ်ထားတာလေနော်အဲ့ဒါတွေထပ်ပြောမလုပ်ဘူးဆိုတဲ့စကားကိုပြောရတော့ခင်ဗျာမိုးမြေတိုင်တယ်
really got the nerve well and then they shut the action so the matter tiêu biểu cho nó sinh phải theo số đó tiêu kệ của tiêu kệ bóng đá tiêu của cái lão cổ bóng đá đối tiêu một cái lão cổ bóng đá tiêu it is Je t'entends, ça doit être je t'entends. Mais non, quand on y a pas, quand pas mal de l'autre pas pas monsieur, non, pas mal de théo comme on y a ma, tí là, non, yêu về và thành nhiều người lúc thành đi đầu bro tao đi cho tao một món này tao phải cho tôi về là biểu khó vô mà cái khó vô tao bảo của tao đi phải đối với sự việc này tao bảo mong đi chứ à show mong đi chứ à show tao bảo mà ta là bà đấy, nên sẽ là, how beef, how beef, mà ta là bà đấy, how beef, đó. Cho nó giả phụ sắp bỏ vào this but no upset Oh damn, đó. Mình à bảo đi hôm nào đóပြော, nó sẽ cái sao thì đóပြော, nó. Oh beef. so up now cô tao đi Đó là sao cái sao cô đã biểu nó mà kinh này đi, đó. Cú là tao mà cảm ơn là, sao cái sao tiêu cho như nào buồn nào đấy. Bây giờ ASEAN màပြောmà là, tiêu đạo là xin khu bắp sẽ đòi đấy, hả? Mà Piduria tiêu bộ mà đó, thì tại đó lên cái này là tiêu bộ mà mà bu, biểu biểu mà. Mình đâu sao cái sao, mình đâu sao query đó, hả? Ai tiêu bộ đó mà, bộ mà đi anh ấy đâu xin lên tiêu bộ luôn đấy, lại khám bộ luôn đấy, hả? Adi ka nan tam nya na ko khwi jan thap bộလို့တဲ့เนาะကဲနောက်ဗီဒီယိုမှာထပ်ပြီးတော့ပြန်တွေ့ကြပါမယ်